မနက်ငယ်သူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ PPTV ရဲ့သတင်းစီစဉ်များကိုစတင်ကြေညာပါတော့မယ်ခင်ဗျာကျွန်တော်ကတော့ຫນွေဦးလွင်ပါပထမဆုံးတင်ဆက်မယ့်သတင်းကတော့မြို့သားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့ဆေးရနာရှင်ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကြောင့်လက်တလုံးမှာထွက်ပြေးတိမ်းရှောင်နေရတဲ့ပြင်းပြင်းနဲ့ရှိအပြစ်မဲ့စစ်ဘေးရှောင်900အတွက်အစားအသောက်ရိတ်ခါတွေကူညီပံ့ပိုးပေးခဲ့ကြောင်းသိရပါဗျ။ဒီလိုဆောင်ရွက်ရမှာစစ်ဘေးရှောင်ပြည်သူများထံသို့ You Chat in Mesort YCM မှတဆင့်ပေးအပ်ခဲ့ခြင်းဖြစ်ပြီးလူတဦးမှာဆန်5ကီလိုတအိတ်စီတလီတာဒဗလင်5ထစ်တာ5ဘူးငပီတောင်း5ဘူးနှုတ်ဖြင့်786သိန်းမူလူဦးရေ900စာအတွက်ထောက်ပံ့ပေးခဲ့တာပါ။ကင်းပြည်နယ်မှာရှိတဲ့ကျေးရွာများကိုမင်းအောင်လှိုင်ဦးဆောင်တဲ့အကြမ်းဖက်လူသက်စစ်တပ်ကစစ်လေရင်တွေနဲ့ဘုံကျဲတိုက်ခတ်ခဲ့လို့အပြစ်မဲ့ဒေသခံပြည်သူတောင်းတဲ့ချီတော်တဲ့ကိုထွက်ပြေးတိမ်းရှောင်နေရခြင်းကြောင့်အမျိုးသားညီညွတ်ရေးအစိုးရကယခုလိုစာရေးရိတ်ခါများထောက်ပံ့ပေးခဲ့ခြင်းဖြစ်ပါတယ်။နောက်သတင်းတစ်ပုဒ်ကတော့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ CDM ဝန်ထမ်းတွေအတွက်မူရင်းလာစာအတိုင်းလစဉ်ပုံမှန်ပေးအပ်နိုင်ရေးလဲဆောင်ရွက်နေတယ်လို့သိရပါတယ်။လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကမြန်မာနိုင်ငံအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဝန်ကြီးဌာနအသီးသီးဖွဲ့စည်းပြီးနောက်မှာဘတ်ဂျက်ရထားချက်တွေကိုစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကဥဆောင်ရေးဆွဲနေပြီဖြစ်ကြောင်းကက်ဘိနက်အစည်းအဝေးဆုံးဖြတ်ချက်အရဒီဘတ်ဂျက်ရထားချက်မှာ CDM ဝန်ထမ်းတွေကိုမူရင်းလစာအတိုင်းလစဉ်ပုံမှန်ပေးအပ်သွားဖို့အစီအစဉ်လဲပါဝင်ကြောင်းပြည်သူများကိုအသိပေးထားပါတယ်။ဖေဖော်ဝါရီလ1ရက်နေ့အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးကတည်းကပြည်သူများနဲ့အစိုးရဝန်ထမ်းများကအကြမ်းမဖက်အာဏာဖီဆန်ရေးတပိတ် CDM ကိုဆင်နွှဲခဲ့ကြတာကြောင့်အာဏာသိမ်းစစ်အုပ်စုမှာနိုင်ငံတော်စီမံအုပ်ချုပ်ရေးကိုဆောင်ရွက်နိုင်ခြင်းမရှိဘဲပြည်သူများကိုလက်နက်များနဲ့ပစ်ခတ်တပ်ဖြတ်နေတာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အကြမ်းဖက်လူသက်စစ်တပ်ကမတရားဖမ်းဆီးထိန်းသိမ်းထားတဲ့မြန်မာလွတ်တော်ကိုယ်စားလှယ်တွေအပါအဝင်နိုင်ငံရေးအကျဉ်းသားအလုံးကိုချက်ချင်းပြန်လှုပ်ပေးဖို့နိုင်ငံတကာကလွှတ်တော်ကိုယ်စားလှယ်300နီးပါးကလက်မှတ်ရေးထိုးတောင်းဆိုလိုက်တယ်လို့သိရပါတယ်။ American, Canada, Africa, Europe, Asia, Australia နဲ့ New Zealand အပါအဝင်နိုင်ငံပေါင်း28နိုင်ငံမှလွှတ်တော်ကိုယ်စားလှယ်တွေကဒီလိုလွှတ်တော်ကိုယ်စားလှယ်များနဲ့နိုင်ငံရေးအကျဉ်းသားများပြန်လှုပ်ပေးရေးကိုလက်မှတ်ရေးထိုးပြီးကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ခြင်းဖြစ်ပါတယ်။ဒီကြေညာချက်မှာမြန်မာနိုင်ငံတွင်ဒီမိုကရေစီစနစ်ကိုပြန်လည်ထူထောင်ရေးနိုင်ငံတကာအတိုင်းပိုင်းနိုင်ငံတကာအစိုးရများအနေနဲ့မြန်မာဒီမိုကရေစီရေးအတွက်တောင်းဆိုမှုများကိုကြေကြေပြန့်ပြန့်အမြန်ဆုံးတိုက်တွန်းတောင်းဆိုကြရန်တို့ပါဝင်ကြောင်းသိရပါတယ်။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့စစ်တပ်ရဲ့အကြမ်းဖက်မှုတွေကိုထိတ်လန့်တုန်လှုပ်မိကြောင်းနဲ့မြန်မာနိုင်ငံကလွှတ်တော်ကိုယ်စားလှယ်တွေကိုစိုးရိမ်မိတယ်လို့ကြေညာချက်မှာလက်မှတ်ရေးထိုးခဲ့တဲ့ကနေဒါလွှတ်တော်ကိုယ်စားလှယ် Bruce Sandon ကပြောကြားခဲ့ကြောင်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်စေဘွဲ့ရဲ့ညီညာရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSDA ရဲ့ထုတ်ပြန်ကြေညာချက်ကိုကျူးစူထောက်ခံတယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH က AB လ28ရက်နေ့ရက်စွဲနဲ့ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။ပြည်သူလူထုပေါ်စစ်ကောင်စီရဲ့ဥရိမဲ့အကြမ်းဖက်နှိပ်စက်တပ်ဖြတ်မှုတွေကိုကန့်ကွက်ဆန့်ကျင်ပြီးပြည်သူလူထုလူလားတောင်းတမှုနဲ့တသားတည်းဖြစ်နေတဲ့ညီညာရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့PPSD ရဲ့ဘုံသဘောထားယက်တီချက်ကို CRPH အနေနဲ့လေးလေးနက်နက်ထောက်ခံကြိုဆိုကြောင်းကြေညာချက်မှာဖော်ပြထားပြီး Federal Democracy နိုင်ငံတော်တည်ထောင်ရေးကြိုးပမ်းမှုအတွက်များစွာအတက်ရတယ်လို့လဲ CRPH ရဲ့ကြေညာချက်မှာဖော်ပြထားတာတွေ့ရပါတယ်။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခင်းအကျင်းနဲ့ပတ်သက်ပြီး PPSD ရဲ့အစည်းအဝေးကိုပြီးခဲ့တဲ့ AB လ26ရက်နေ့နဲ့28ရက်နေ့တွေမှာကျင်းပခဲ့တာပါ။15ကြိမ်မြောက်ခုံကျင်းပခဲ့တဲ့ဒီအစည်းအဝေးပြီးမှာ PPSD ကအချက်9ချက်ပါတဲ့ကြေညာချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။ဒီကြေညာချက်မှာ PPSD က CRPH အပေါ်ဆက်ဆက်ညှိနှိုင်းပံ့ပိုးရေးကိုအစုအဖွဲ့လိုက်ပြီးတပွဲချင်းအနေနဲ့လည်းဆက်လက်ဆောင်ရွက်သွားမယ်လို့ထုတ်ပြန်ခဲ့တာတွေ့ရပါတယ်။နောက်ဆုံးသတင်းကတော့အကြမ်းဖက်စစ်တပ်ရဲ့လေတပ်ဌာနချုပ်နှစ်ခုတိုက်ခိုက်ခံရတယ်ဆိုတဲ့သတင်းကိုတင်ပြမှာဖြစ်ပါတယ်။ဒီနေ့မနက်ပိုင်းကအကြမ်းဖက်စစ်တပ်ရဲ့လေတပ်ဌာနချုပ်နှစ်ခုဖြစ်တဲ့မကွေးလေတပ်စခန်းနဲ့မိထီလာလေတပ်စခန်းတို့ကိုရှော့တိုက်ဒုံးနဲ့တိုက်ခတ်ခံရတယ်လို့သိရပါဗျ။ဒီနေ့မနက်3နာရီခန့်မှာမ
Maguilita scango showed I don't know, not Jane Bika Kangayara Pibi, Manangana Igamaro, a chamber said day, a tiga leaders can the cupia day, Matila leaders cango, showed I don't know Jane Bika Kangayare Lutiavare. Anna then jumper Luda Sedaga, Diana Titaganugo, silly in a Bika Daikani get up Pibi, Dichema let Tobian Daikai Kangara Piana in Elusu we may, Bepo Siga Daikai de Suraguro, Tishia Jame Shidi Babu. Pivrela de Niga Sabi, a chamber Sedaga, Anna then you tarapjaka, Anna then you sanjin durigo, Sedaga, G. Sidri, bone in a bicat dikakelo, a pimebi do quenangazejo, jasong tabi pibare. Diana did da remasoile, Sedaga, Dile inugo dombi, bone jet dikakeraja, didagan diduri, dorego, topi, den shawni abare. Jaku din semetringaro, mutami, kalidung ene, kaling eribo, anadin sekonsiga, lay my saya, jamba julonia in nebada be, mutan in your ye soya, mutami, lungene, kalidung eya, when ye tanaga, jinya jettazong, topian like the rim chibare. Sekonsi ye, jamba mune, lay my saya, mutom hurigo, nanganaga, a poesid in it, down when she duty, emian tiosa, ye you sound your people lurelu, jinya jamma, popia tara to yavare. Salabi, when ye tana anine, nine tapu jin kayaduri to it, the amya tamu yashi zebu, that the tautari suzombi, sell let songs and sissi dome lule jinya jama popia tawari. Salabi, don sansuji bawen, pansi tari nanga yi gongs on rigo luma bebe, says that soon we ha, a debe shimam ho hulu, kula tamaka sayam, yamata maji, ujo motonga, pioja like the ringo, then set tova me. ASEAN အာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာကိစ္စကိုဖြေရှင်းနိုင်ဖို့အတွက်ကြိုးစားဆောင်ရွက်တဲ့အပေါ်အသိမှတ်ပြုရဲလို့ဆိုပေမဲ့နိုင်ငံခေါင်းဆောင်တွေနဲ့နိုင်ငံရေးအကျဉ်းသားတွေပြန်လှုပ်ပေးဖို့ကြေညာချက်မထုတ်နိုင်တဲ့အပေါ်စိတ်မကောင်းဖြစ်ရတယ်လို့လည်းဦးကျော်မိုးထွန်းကအရက်ဖီနဲ့အင်တာဗျူးမှာပြောကြားသွားပါတယ်။ထွက်ရှိလာတဲ့အာဆီယံသဘောတူကြေညာချက်ငါးချက်နဲ့ပတ်သက်
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့အာဆီယံကောင်းဆောင်တွေအနေနဲ့ဖန်စီထားသူတွေကိုအမြန်ဆုံးပြန်လှည့်ပေးဖို့ထိရောက်တဲ့အထိဆက်လက်ပြီးတောင်းဆိုနေမှာဖြစ်ကြောင်းဦးကျော်မိုးထွန်းကပြောကြားခဲ့တာပါ နောက်သတင်းတစ်ပုဒ်ကတော့တာယာဝရီမြို့နယ်ရှိအကျန်းဘက်စစ်တပ်ရဲ့ခလာရ36လက်နက်တိုက်မီးလောင်နယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပဲခူးတိုင်းဒေသကြီးတာယာဝရီမြို့နယ်ရှိတပ်မ66လက်အောက်ခံခြေလင်းတဲရင်ခလာရ36ရဲ့ကလက်နက်တိုက်ဟာဒီကနေ့အေဘီ29ရက်နေ့ပိုင်းမှာမီးလောင်ပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ မီလောင်ပောက်ကွဲမှုကြောင့်ပောက်ကွဲသံတွေဇက်တိုက်ထွက်လာတာကြောင့်အနီးနားကပြည်သူတွေကြောက်လန့်ပုန်းရှောင်ခဲ့ကြရတယ်လို့သိရပါတယ်။အလုံးမင်္ဂလာပါ။ 2022年ရေဦးတော်လံရေးနဲ့2022ခုနှစ်စစ်အာဏာရှင်ဖြုတ်ချရေးတိုက်ပွဲမှာအသက်ပေးခဲ့ကြတဲ့တော်လံရေးအင်အားစုအပေါင်းနဲ့တိုင်းရင်းသားညီအကိုမောင်နှမအပေါင်းကိုကျွန်တော်ဒီနေရာအနေလေးပြုလိုက်ပါတယ်။ကျွန်တော်တို့ National Unity Government အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းခဲ့တာ12ရက်ရှိပါပြီ။ကျွန်တော်တို့အခြေအနေတိုးတက်ကောင်းမွန်လျက်ရှိပါတယ်။နိုင်ငံတိုင်းကထောက်ခံကြပါတယ်။ကျွန်တော်တို့နဲ့ဆွေးနွေးတဲ့နိုင်ငံတိုင်းကထောက်ခံကြပါတယ်။အစိုးရတွေကလည်းထောက်ခံကြပါတယ်။ပြည်သူလူထုကလည်းထောက်ခံပါတယ်။လွှတ်တော်ကိုယ်စားလှယ်ရွေးကောက်ခံပါလီမန်အမတ်တွေကလည်းထောက်ခံကြပါတယ်။ အခုညီတွေလည်းပေးလျက်ရှိကြပါတယ်။ဒါပေမဲ့တရားဝင်ထုတ်ပြန်ဖို့အတွက်ကအခက်အခဲရှိနေတာဖြစ်ပါတယ်။သူတို့တွေရဲ့တန်ယုံတွေကရန်ကုန်မှာရှိနေတာဖြစ်ပါတယ်။စစ်အုပ်စုရဲ့လူလိုမတွေးမခေါ်တတ်တာကိုလည်းအားလုံးသိကြတဲ့အတိုင်း
ခက်အခဲရှိနေတာဖြစ်ပါတယ်အာဆီယံနဲ့လည်း NUG နဲ့နေစဉ်အဆက်အသွယ်တွေပြုလုပ်ပြီးဆွေးနွေးညှိနှိုင်းလျက်ရှိပါတယ်ဆိုလိုချင်တာကတော့နိုင်ငံတကာရေးရာအနေနဲ့ NUG ဟာအောင်မြင်လျက်ရှိပါကာကွယ်ရေးအနေနဲ့ဆိုရင်လည်း NUG ရဲ့ကာကွယ်ရေးအခြေအနေဟာအားကောင်းလာနေတာကိုတွေ့ရပါတယ်စီလုံးညီညွတ်မှုဟာပိုမိုရရှိပြီးတိုင်းရင်းသားအဖွဲ့အစည်းလက်နက်ကင်တွေရဲ့ပံ့ပိုးမှုကိုပိုမိုရရှိနေတာဖြစ်ပါတယ်နိုင်ငံတကာရဲ့ပံ့ပိုးကူညီမှုတွေလည်းရရှိနေပြီဖြစ်ပါတယ်အဓိကအင်အားကတော့ပြည်သူလူထုပဲဖြစ်ပါတယ်ပြည်သူလူထုတန်90ကျော်ဟာအမျိုးသားညီညွတ်ရေးအစိုးရရဲ့ကာကွယ်ရေးအင်အားကာကွယ်ရေးတပ်သားတော်လှန်ရေးတပ်သားတွေပဲဖြစ်ပါတယ်ဒါကြောင့်မြန်မာနိုင်ငံအနှံ့နေရာအနှံ့ပြားမှာတပ်သားအင်အားစုအင်အားကောင်းများနဲ့ကာကွယ်ရေးလုပ်ငန်းများကိုဆောင်ရွက်လျက်ရှိပါတယ်မြို့သားညီညွတ်ရေးအစိုးရရဲ့ကျန်းမာရေးပညာရေးလူမှုရေးလူသားချင်းစာနာထောက်ထားမှုကူညီရေးတွေနဲ့ပတ်သက်ပြီးတော့လေယခုအခါအင်းနဲ့အားနဲ့စတင်ဆောင်ရွက်လျက်ရှိပြီဖြစ်ပါတယ်နိုင်ငံတကာရဲ့အတိအမှတ်ပြုမှုများနဲ့အတူလူသားချင်းစာနာထောက်ထားမှုအကူအညီတွေဟာယခင်ကတည်းပိုမိုရရှိလာတာဖြစ်ပါတယ် NGO တွေ INGO တွေကဘာလုံးဆိုင်ရာအဖွဲ့အစည်းများနဲ့လေစီမံကိန်းစီမံချက်များရေးဆွဲပြီးစတင်အကောင့်ထဲပေါ်ဆောင်ရွက်လျက်ရှိပါတယ် CDN နဲ့ပတ်သက်ပြီးယခုအခါမှာအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ CDN အောင်မြင်ရေးကော်မတီကိုဖွဲ့စည်းပြီးစုစုစည်းစည်းဆောင်ရွက်လျက်ရှိပြီဖြစ်ပါတယ်ယခင် CRPH ဆောင်ရွက်ခဲ့သည့်လုပ်ငန်းများကိုဆက်လက်ပြီးတော့ CRPH နဲ့လက်တွဲပြီးCDN support CDN အောင်မြင်ရေးကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။နိုင်ငံတကာမှရရှိလာတဲ့ရန်ပုံငွေများပြည်တွင်းမှရရှိလာတဲ့ရန်ပုံငွေများအပြင်ယခုအခါအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ရရှိလာမည့်ဝင်ငွေများပါပေါင်းစပ်ပြီး CDN ပြုလုပ်နေတဲ့ဝန်ထမ်းများ CDN ပြုလုပ်နေတဲ့ပုဂ္ဂလိကဝန်ထမ်းများအားပံ့ပိုးကူညီမှုများပြုလုပ်သွားရန်စီစဉ်ဆောင်ရွက်လျက်ရှိပါသည်။ရရှိလာသည့်ရန်ပုံငွေနှင့်ဝင်ငွေအင်အားပေါ်မှမူတည်ပြီးအစိုးရတရက်အနေနဲ့ပြည်သူဝန်ထမ်းများပုဂ္ဂလိကဝန်ထမ်းများအားလစာပေးနိုင်ရန်စီစဉ်ဆောင်ရွက်လျက်ရှိပါသည်။လွတ်မြောက်ရေးနယ်မြေများမှာကုန်ထုတ်လုပ်ရေးလုပ်ငန်းများစက်ယုံအလုပ်ယုံများကြောင်များစီးယုံများတည်ဆောက်သွားမှာဖြစ်ပါတယ်တက္ကသိုလ်များတည်ဆောက်ရန်လည်းဆွေးနွေးညှိနှိုင်းဆောင်ရွက်လျက်ရှိပါတယ်ဒါကြောင့်အမျိုးသားညီညွတ်ရေးအစိုးရရဲ့အင်အားနဲ့အရှင်အဟုန်နဲ့ဆောင်ရွက်နေတဲ့အပေါ်ကိုအားလုံးလိုက်နာပြီးတော့အားလုံးပံ့ပိုးပြီးတော့အားလုံးကူညီပြီးတော့ဝိုင်းဝန်းပြီးတော့ဆောင်ရွက်ပေးကြပါလို့ကျွန်တော်အနေနဲ့ဒီနေရာမှာတိုက်တွန်းလိုပါတယ်။အရေးတော်ပုံအောင်ရမည်။ဟုတ်မင်္ဂလာပါကိုရီးယားဆိုင်။ဟုတ်ကဲ့ပါမင်္ဂလာပါခင်ဗျာ။ဟုတ်ကောပထမဆုံးကျွန်တော်တို့ဆက်မေးချင်တာကတော့လေအခုဗမာပြည်နှံ့ကလည်းကျွန်တော်တို့သပိတ်တွေမျိုးမျိုးစုံဆင်နွှဲနေကြတာပေါ့လေအဲ့တော့ကိုရီးယားဆန်းတို့ကလည်းဥဆောင်ပြီးတော့ဆင်နွှဲနေတဲ့အခါကျတော့လက်ရှိသပိတ်တွေကအနေထားလေးကိုဆရာတစ်ချက်လောက်ပြောပြပါဦးခင်ဗျာအဲ့တော့ကျွန်တော်တို့ဒီနေ့ဆိုရင်ကျွန်တော်တို့ဒီစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြကျွန်တော်တို့ဒီဘောနော်ရပ်ပေါင်း90ဒီဘက်ကရှိကြဆိုတော့ကျွန်တော်တို့အချိန်တိုင်းနိုင်ရဲမှာကျွန်တော်တို့လူထုသပိတ်တွေဆန္ဒပြပွဲတွေရှိပါတယ်ခင်ဗျာအချိန်ထဲမှာပဲကျင်းပအာနာသိကောင်စီရလည်းပဲဒီတပိတ်တွေလှူရှားမှုတွေကိုရရဆက်ဆက်အင်အားအလွန်ကျွန်းသွုံးပြီးတော့တက်တော့တက်ဖြတ်တာတွေဖန်စီတာတွေကြောင်းမှုဟိုအစိုးပိုင်းကာလဖေဗူအာရီဘတ်လို့နဲ့ဆိုင်တုံးတရားယောင်းနေသွားတဲ့အောင်ထင်ရပါပဲ
ီအာနာရှင်ဆိုတဲ့ဟာဆက်ပြီးတော့ရှိနေသေးတပါတယ်ရှေ့အနာဂတ်မှာလည်းရှိနေမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုရီသာဆန်းအဲ့တော့ဒီတပိတ်တွေကလည်းအချိန်မပြတ်ဘူးရှိနေတယ်ပေါ့လေအဲ့တော့လွန်ခဲ့တဲ့ဒီရက်အနည်းငယ်လောက်တုန်းကကျွန်တော်တို့ဒီအာဆီယံကလည်းထုတ်ပြန်ကြေညာချက်အစည်းအဝေးလုပ်ပြီးတော့ပေါ့လေထုတ်ပြန်ကြေညာချက်၅ချက်ထုတ်ပြန်တာကျွန်တော်တွေ့ရတယ်အဲ့တော့ဒီအပေါ်မှာရောအဲကိုရီသာဆန်းတို့အနေနဲ့ဘယ်လိုယူဆလဲဘယ်လိုသဘောထားလဲလေးသိပြရစေခင်ဗျာဟုတ်ကဲ့ခင်ဗျာဒီအာဆီယံနဲ့ပတ်သက်ရင်တော့ပထမဦးဆုံးပြောလိုတာကတော့ဒီမြန်မာအရေးကိုမြန်မာနိုင်ငံရဲ့ပြဿနာကိုဂျာဝင်ဖြေရှင်းပေးလိုတဲ့အာဆီယံနိုင်ငံတွေရဲ့စိတ်စေတနာကိုကျွန်တော်တို့အတိမတ်ပြုပါတယ်သို့တော်လည်းပဲသူတို့ရဲ့ဒီအထူးသဖြင့်၅ချက်ဆိုတော့ကျွန်တော်တို့ဖတ်ရှုရပါတယ်အဲ့တော့ပုံမှန်လေးနဲ့ပြောရရင်တော့ဒီဘုံသဘောတူညီချက်၅ချက်ဟာကျွန်တော်တို့မြန်မာပြည်သူတွေတောင်းဆိုနေတာရင်ရှင်းကြည့်မယ်ဆိုရင်မလုံလောက်ဘူးကျွန်တော်တို့မြန်မာပြည်သူတွေရဲ့စံတော်ကိုမထင်ဟသေးဘူးလို့ကျွန်တော်တို့ရှုမြင်ပါတယ်ခင်ဗျာအဲ့တော့ဒီဘုံသဘောတူညီချက်ထွက်လာတဲ့အပေါ်မှာကျွန်တော်တို့ NUD ကျွန်တော်တို့ဂျာကာလာမြို့သားညီညီအစိုးရဘက်ကလည်းကျွန်တော်တို့တုံ့ပြန်တာတွေတွေ့နေရတာပေါ့လေအဲ့တော့အခုဂျာကာလာမြို့သားညီညီအစိုးရလည်းဖွဲ့ထားတယ်နောက်တစ်ခါပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH လည်းရှိနေတယ်ပေါ့လေအဲ့တော့သူတို့ရဲ့ဒီလှုပ်ဆောင်ချက်တွေအပေါ်မှာရောကိုတေဇာဆန်တို့တပိတ်ဟိုဥဆောင်နေတဲ့ပုံကိုယ်တွေအနေနဲ့အဲဘယ်လိုသဘောထားရှိလဲပေါ့နော်ဘယ်လိုအားရမှုရှိလဲအားမရမှုရှိလဲဆိုတာလေးတွေလည်းဆွေးနွေးပေးစေချင်ပါတယ်ဟုတ်ကဲ့ပါခင်ဗျအဲ့တော့ဒီ NUG အမျိုးသားညီညွတ်ရေးအစိုးရနဲ့ပတ်သက်ရင်ကျွန်တော်တို့ပြည်တွင်းကဒီတပိတ်လှုပ်ရှားနေတဲ့ပုံကူများရောကျွန်တော်တို့ပြည်သူလူထုတရလုံးကတော့အများကြီးမျှော်လင့်ပါတယ်အများကြီးကျွန်တော်တို့ဒါကြုံကြည်အားကိုးပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ပြောရမယ်ဆိုရင်ဒီစစ်အာဏာသိမ်းတဲ့သူတို့မှဒီနော်စုဖွဲ့ပြင်ဆင်ထားတဲ့ဒီစစ်လက်နက်ပစ္စည်းတွေစစ်သားတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့တပိတ်အင်အားစုတွေအနေနဲ့ကဒီ NUG အမျိုးသားညီညွတ်ရေးအစိုးရကိုကျွန်တော်တို့ရဲ့နိုင်ငံရေးအရဥဆောင်မဲ့တော်လန်ရေးတက်ဦးအင်အားစုကိုဖြည့်ရှုမြင်ပြီးတော့ထောက်ခံပါတယ်ခင်ဗျာအဲ့တော့ကြိုလဲကြိုဆိုပါတယ်ခင်ဗျာအဲ့တော့ဒီ NUG အမျိုးသားညီညွတ်ရေးအစိုးရဖြစ်တာတွေနော်ခြေကောင်းခြေနိုင်ပါတယ်သို့တော်လည်းပဲဘာပဲပြောပြောကျွန်တော်တို့အနေနဲ့ကတော့ NUG ကိုကျွန်တော်တို့ရဲ့နိုင်ငံရေးအရဥဆောင်မဲ့နော်ကျွန်တော်တို့ကိုပြည်ဝင်ကိုစားပြုတဲ့ပြည်ဝင်အစိုးရအဖြစ်လုံးဝအတိမတ်ပြုပါလုံးဝထောက်ခံတယ်ဆိုတာကိုပြောချင်ပါတယ်ခင်ဗျာကျွန်တော်တို့လူထုအပူနေကြပါတယ်ခင်ဗျာဟုတ်ကဲ့ပါကိုဒေသဆန်းကြီးအဲ့တော့အခုတပိတ်တရားလည်းပဲဒီလိုအကြံဖတ်နှိပ်စက်မှုတွေကြားရရနေပြီးတော့ဆက်ပြီးတော့ကျွန်တော်တို့သွားနေတဲ့အနေအထားရှိတာပေါ့လေအဲ့တော့ဒီတပိတ်ကိုကျွန်တော်တို့ကဆရာတို့လည်းပုံစံမျိုးမျိုးနဲ့ကျွန်တော်ဆင်နွှဲနေတာတွေ့ရတယ်အဲ့တော့ပုံစံမျိုးစုံနဲ့ဆင်နွှဲနေတဲ့အခါဒီတပိတ်ကအဲရှစ်ဆက်သွားဖို့ဆရာဘယ်လိုအနေအထားရှိနေလဲနောက်တစ်ခုကတပိတ်ဆင်နွှဲနေတဲ့ပြည်သူတွေရောဆရာဘာမျက်မှားခြင်းသိလဲခင်ဗျာအဲ့တော့ကျွန်တော်တို့လူထုရဲ့တပိတ်တွေဆန္ဒပြပွဲတွေ CDN လှုပ်ရှားမှုတွေကတော့ပုံစံမျိုးစုံနဲ့ဆက်ပြီးတော့ရှိနေမှာပဲဖြစ်ပါတယ်ကျွန်တော်တို့သွားကျင်တယ်ကျွန်တော်တို့ပုံပန်းတိုင်းဖြစ်တဲ့ဒီ Red Democracy ပြည်တော်စုတိဆောက်ရေး Democracy ရရှိရေးပန်းတိုင်းကိုမရောက်မချင်းကျွန်တော်တို့လူထုရဲ့ဒီလူထုတွေအနေနဲ့ကတော့ဘလောက်ပဲအခက်အခဲတွေအကျက်တဲတွေရှိပါစေကျွန်တော်တို့ရဲ့ဒီအာဏာရှင်စန့်ကျင်လှုပ်ရှားမှုတွေကိုလုံးဝရပ်တန့်သွားမှာမဟုတ်ဘူးဆိုတော့ဒီနေရာနဲ့အလေးနဲ့ဒါပြောလို့ပါတယ်ကျွန်တော်တို့ဘလို့အနေထားပဲဖြစ်ဖြစ်ဘလောက်ပဲအကြမ်းဖက်ပါစေစစ်ကောင်စီရဲ့အကြမ်းဖက်ပါစေကျွန်တော်တို့ကကြောက်ရွံ့သွားမှာမဟုတ်ဘူးနောက်ဆုတ်သွားမှာမဟုတ်ဘူးတွေးအေးသွားမှာမဟုတ်ဘူးဆိုတော့အလေးနဲ့ပြောလို့ပါတယ်အဲ့တော့အာတမကဘလောက်ပဲနော်အားကြီးနေပါသည်နောက်ဆုံးအချိန်တန်တဲ့အခါမှာဓမ္မကပဲအနိုင်ရစမြဲဖြစ်ပါတယ်ခင်ဗျာအားကြောင့်လူထုလှုပ်ရှားမှုတွေကတော့အရှင်ဟုန်ကောင်းစွာဆက်ပြီးတော့ရှိနေမှာပဲဖြစ်ပါလေခင်ဗျာဟုတ်ကဲ့အခုအနေထားမှာဒီအင်တာနက်တွေကလည်းကျွန်တော်တို့အများကြီးပိတ်ဆို့ခံစားနေရတာတွေတွေ့ရပါတယ်ဆရာအဲ့တော့ဒီလိုအင်တာနက်ပိတ်တဲ့အပေါ်မှာဆရာအနေနဲ့အဲဘယ်လိုအခက်အခဲတွေကြုံနေရတယ်ဒါကလူခွင့်နဲ့ဘယ်လိုမညီဘူးဆိုတော့ဆရာရဲ့သဘောထားအမြင်လေးပေါ့လေဒါလေးလည်းဆရာပြောပြပေးပါဦးဟုတ်ပါတယ်ခင်ဗျာအခုကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဒီအင်တာနက်အသုံးပြုနိုင်တဲ့ဒါလူကြီးရေဆိုအင်တာနက်နဲ့တော့ပါပြီလူကြီးတွေမှာပဲရှိတဲ့ဒီ fiber net လောက်ပဲเนาะ fiber line တွေပဲသုံးလို့ရတော့တယ်ကျွန်တော်တို့ဒီနိုင်ငံရဲ့လူဦးရေအများစုကြီးရဲ့အင်တာနက်ကိုသုံးဆွဲခွင့်ဒါမရှိတော့ပါဘူးကျွန်တော်တို့မိုဘိုင်းဒေတာနဲ့ပိတ်ထားတယ် Wi-Fi နဲ့ပိတ်ထားတယ်ဒါအပြင်ကျွန်တော်တို့ဒီနေ့ခေတ်မှာ21ရာစုသတင်းနဲ့နှီးပညာခေတ်မှာလုံးဝမဖြစ်သင့်မဖြစ်ထိုက်တဲ့เนาะအာတမလို့ရလို့ပဲပြောချင်ပါတယ်အော်ဒီနေ့ခေတ်မှာကျွန်တော်တို့အင်တာနက်ရရှိရေးဆိုတာလည်းဒါအခြေခံလူအခွင့်အရေးတွေမှာတောင်ဒါပါဝင်နေတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒါကြောင့်အခုလို့ဒီအကြမ်းဖက်စစ်ကောင်စီကတနိုင်ငံလုံးအင်တာနက်လိုင်းတွေကိုဖြတ်တောက်ထားခြင်းဒီကျွန်တော်တို့เนาะလုံးဝမဖြစ်သင့်မဖြစ်ထိုက်တဲ့လုံးရလူအခွင့်အရေးကိုချိုးဖောက်တဲ့လို့ရလူသားချင်းမဆာနာတဲ့နော်လို့ရလို့ဖြစ်တယ်ဒီအင်တာနက်ခက်တော့ကြံထားရတဲ့အတွက်ကျွန်တော်တို့ပြည်သူလူထုရဲ့နေစဉ်ဘဝအပြင်အခြေခံပေါ့နော်လူမှုစီးပွားပြဿနာတွေပါအများကြီးဖြစ်စေပါတယ်ဥပမာပြောရမယ်ဆိုကျွန်တော်တို့ online business လုပ်ငန်းတွေပေါ့အင်တာနက်ကိုအမီပြုပြီးလုပ်နေရတဲ့စီးပွားရေးလုပ်ငန်းတွေအားလုံးလည်းကျွန်တော်တို့လုံးဝရပ်တန့်သွားပြီဖြစ်ပါတယ်ကျွန်တော်တို့ mobile banking လို့ခေါ်တဲ့ online ကနေအဓိကအားထုတ်ပြီးလုပ်ရတဲ့ငွေလက်ပတ်ကိစ္စတွေတဲ့ရပ်တန့်သွားတာဖြစ်တယ်အတွက်တနိုင်ငံလုံးကိုဒုက္ခမျိုးစုံပေးတဲ့နော်လို့ရအာတမလို့ရလို့ပဲ
ရှုမြင်ပြောပြောဆိုလိုပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်နောက်ဆုံးမေးချင်တာတော့ဆရာအခုစစ်ကောင်စီကသူကဒီအမျိုးမျိုးဖိနှိပ်မှုတွေလုပ်နေတယ်ဆိုပေမဲ့လည်းအာသူ့ရဲ့အခြေအနေကလည်းပဲရက်တရခက်ခဲနေတဲ့အခြေအနေတွေရှိတာပေါ့လေဆရာစောစောပြောသလိုအာစီးပွားရေးလုပ်ငန်းတွေမလဲပတ်နိုင်ဘူးအုပ်ချုပ်ရေးလုပ်ငန်းတွေမလဲပတ်နိုင်ဘူးပေါ့နော်အဲ့တော့ဒီအခြေအနေမှာစစ်ကောင်စီကဘယ်လောက်လောက်များဆရာဆက်ပြီးတောင်းခံနိုင်မလဲလို့ဆရာခံမှန်းပါလဲဆရာအဲ့တော့ကျွန်တော်တို့မြန်မာစကားပုံတစ်ခုရှိပါတယ်ခင်ဗျာနော်တီးတင်းရင်မင်းမခံနိုင်မဟုတ်ဆိုတာရှေ့တုန်းကတည်းကမြန်မာစကားပုံမှာအဲ့တော့အခုဆိုရင်ကျွန်တော်တို့တနိုင်ငံလုံးပြည်သူလူထုတည်ရဲ့လုံးဝဒီအာဏာသိမ်းအကြမ်းဖက်အစိုးရကိုလုံးဝစစ်ကောင်စီကိုလုံးဝအသိမဲ့မပြုဘူးလက်မခံဘူးဆိုတော့တနိုင်ငံလုံးကတင်းနေကြပြီဖြစ်ပါတယ်အခုလိုပြည်သူလူထုတည်ရဲ့လုံးဝညီညီညာညာနဲ့ဆက်ပြီးတော့ကျွန်တော်တို့တင်းကြမယ်ဆက်ပြီးတော့ကျွန်တော်တို့အာဏာရှင်ကိုအန်တုကြမယ်ဆိုရင်ဒီစက်ကောင်စီเนาะဒီမင်းသိမ်းမင်းဖြင်းเนาะမင်းစိုးမင်းကြီးစက်ကောင်စီလုံးဝကျွန်တော်တို့ဆက်ပြီးတော့ရေရှည်ခံမှာမဟုတ်ဘူးเนาะအချိန်မကြာခင်အချိန်တစ်ခုအတွင်းမှာပဲเนาะလုံးဝဒါအမြင့်ပြတ်သွားမယ်ပြုတ်ကျသွားမယ်ဆိုတော့ကျွန်တော်တို့အင်မတန်ပြေးကြပါတယ်အဲ့တော့အခုပဲကြည့်ပါကျွန်တော်တို့ရက်ပေါင်း90နီးပါးရှိခဲ့ပြီသူတရက်မှာကျွန်တော်တို့ပြည်သူလူထုကိုအုပ်ချုပ်လို့မရပါဘူးကျွန်တော်တို့ပြည်သူလူထုကဒီစက်ကောင်စီကိုလုံးဝအတိမတ်မပြုတ်ဘူးလက်မခံဘူးเนาะသူရဲ့အမိန့်တွေဥပဒေတွေညွန်ကြက်ချက်တွေကိုမလိုက်နာဘူးဆိုတဲ့လှုပ်ရှားမှုတွေဒီပုံစံမျိုးစုံနဲ့ဆက်ပြီးတော့ရှိနေတာဖြစ်ပါတယ်။ဒါကမှသူ့အနေနဲ့ဆက်ပြီးတော့ခေါင်းမာပြီးတော့လူထုဆန္ဒကိုမျက်ွယ်ပြုတ်ပြီးတော့ဆက်ပြီးတော့အာဏာကိုရယူထားအောင်မယ်ဆိုရင်လည်းပဲကျွန်တော်တို့လူထုကဆက်ပြီးတော့ကျွန်တော်တို့လုံးဆရာရှိတဲ့ရှေ့ဆက်လုပ်ငန်းစဉ်အားလုံးကိုဆက်ပြီးတော့တောင်းဝဲကြမှာပဲဖြစ်ပါတယ်ခင်ဗျာ။အခုဆိုရင်ပဲစစ်ကောင်စီကလုံးဝအထီးကျန်အကြီးတန်တဲ့နော်တင်းကွဲအုပ်စုဖြစ်နေပြီဆိုတာကိုပြောလိုပါတယ်ခင်ဗျာ။โอเคပါကုဒီဇာဆိုင်အချိန်ကလည်းကျွန်တော်တို့တင်အားမရတဲ့အခါကြတော့လေနောက်ဆုံးအနေနဲ့ဟိုပြည်သူလူထုကိုဆရာထပ်ပြီးတော့ဖြည့်ဆွတ်ပြောချင်တာလေးရှိရင်ပြောကြပေးပါဦးဗျာဟုတ်ကဲ့အဲ့တော့ဒီ2021ຫນွေဦးအရေးတော်ပုံကြီးတီကျွန်တော်တို့ပြည်သူလူထုတရက်လုံးကမိမိတို့အတိစိတ်တဲ့ခံယူချက်တွေနဲ့နော်ဆင်နွှဲနေကြခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့လူထုတရက်လုံးညီညီညာညာနဲ့ဆက်ပြီးတော့ကျွန်တော်တို့နော်သွေးစည်းကြမယ်ညီညွတ်ကြမယ်ဆိုရင်ကျွန်တော်တို့မျှော်ရည်တဲ့အနာဂတ်ဘုံပန်းနိုင်ကိုတော့မကြခင်မှာပဲကျွန်တော်တို့အရောက်လက်နိုင်မှာဖြစ်တယ်ဆိုတာကိုအလေးနဲ့ပြောလိုပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့သွေးအိတ်မသွားဘူးနောက်ဆုံးမသွားဘူးကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့ဒီတိုက်ပွဲကိုကျွန်တော်တို့အဆုံးထိကျွန်တော်တို့ဆင်နွှဲကြဖို့အင်မတန်အရေးကြီးတယ်ဆိုတော့ပြောချင်တယ်အဲ့တော့ဓမ္မနဲ့အာဓမ္မတိုက်ပွဲမှာကျွန်တော်တို့ဓမ္မကပဲအနိုင်ရကိုရမယ်ဆိုတာသိကြတယ်ဆိုတာလည်းပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုဒေသာဆောင်ရေအခုလိုမျိုး PPTV ကိုအချိန်ပေးပြီးတော့အင်တာဗျူးဖြေချပေးတဲ့အတွက်ကိုဒေသာဆောင်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ကလည်း PPTV ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအရေးတော်ပုံအောင်ရမည်ကျွန်တော်တို့ကပေါ့လေဒါအလွယ်တကူကို့အနီးနားမှာရှိတဲ့ပစ္စည်းတွေနဲ့ကျွန်တော်တို့ကတည်ယူရတာဖြစ်တဲ့အတွက်ဟိုပိတ်လေးရှိရင်လည်းပိတ်ပေါ့နော်ဟိုဆောင်တို့ဘာလို့လဲရတယ်အဆင်ပြေတယ်ပစိုးရှိရင်လည်းအဆင်ပြေတယ်ပစိုးရှိုံနဲ့တည်းအဆင်ပြေတယ်ကျွန်တော်တို့ကပစိုးကြတော့ဒီလူနာကိုတည်တဲ့ခါမှာဝလုံးနှလုံးရှိလို့ရှိရင်ဒီခွင်းနှစ်ခုတည်းကိုထိုးလိုက်လို့ရှိရင်ထန်းစင်ဖြစ်သွားမယ်လေကျွန်တော်ဒီပုံစံထန်းစင်ဖြစ်သွားမယ်အကယ်၍ဝလုံးမရှိခဲ့ဘူးဆိုရင်တော့ကန့်လန့်ခင်းပြီးတော့လူနာရဲ့အရက်အရှိနေပေါ်မှာမူဒီပစိုးနှစ်ထည်နဲ့ကျွန်တော်တို့ကဘေးနှစ်ဖက်လိတ်ပြီးတော့တည်ဆောင်တာဖြစ်ပါတယ်ဗျာThank you.
chain pya lam le ta ro tami ro myo ne sao ni de pya pya she she ne chin ne a yin chain rue pyan lo chin ne ta tami ro ma pa pye shi lo le yin ban ne yin bi chi ya le chano tami ba tiu tia le chi ya le chama ta ba totalla mo sia cena te culiba cena du mele co due she samia ro be mele jingue ma ni gue te mia canzami ni se cupano ci u pe doma show pe bu io ci alla na ci si attende Naro twiga yebare Kabaro chibu Beto male shodwaru Kusi eime twe Ia yume awe Aso dat lima Aonai madu be ကျေမွန်တော့ဆလုံးရလာရုပ်ခွလုံးပုံပြောပြီးလို့ချဲရပါတော့ဒီလိုမှလည်းချက်ပြီးချက်တဲ့ကလိုက်တဲ့စီရန်တဲ့ဂျမ်ပါတဲ့တော့တာနာကတဲ့ချူချူပြန်ရပြီးတည်းရဆက်တဲ့တဲ့နွေပူချူပြန်ပြီးချက်ပြီးကျောင်းမှာတည်းရဆိုလာချင်းချင်းခက်ခက်လေးကနေတော့တမင်းချင်းချင်းနေနေရရမှာကပ်တဲ့ဆုံးမတော့လင်းနေရပင်လေးဘဝတောင်းရင်ကြောင့်မျောနေမဲ့သူချင်းချင်းမတ်တဲ့ဆုံးမဲ့လူယုံကြည်ပါလို့ဘာနဲ့ချက်များတာတော့
the song dying bay Bama Jebu Bama Jebu The Dama show Bebu Yoji Allen, that is the Akile Naru Kriya Yebare Bama Jebu The Dama Let Show Matuamu Yellow chain, yellow chain, lullaquin, we are low, jump in, yeah.